Mount Ganlu Sulaidane, Shirgon Paya Tabana Raitema, Joyu Pitadu Sura, Mielone Pimi Mijama Pipare, Hobare, Digero, Mount Ganha Yuda Juzabi, Koa Tanyatu Chikabime, Jeranato Mago, Tending Gagwe Sanshame, Sa, A Chitrene, Kubada Diago, Machangomasia, Sogami de Tre, Joyu Pitadu Pipare. Mongane Patabi, Didi Jaja, the Mai Tautama Shire Dwe, a Jongyarika, Quele Murile Shine Mare. Didi Karo, Arilu Singwen Sasiale Gong, Tangwega Yuziale Gong Lare, Shirigon Pia the Mai Matanega, Luzango Mongan Jongo, Lelami the Mia, Singwen Sahwe, Shakwe Din Sepi will be in Saint Tawari. Bingogra, Jongbi Lana, Yau Yadra Wabu, Shazuave. နောက်တစ်ချိန်မှာလူစွမ်းကောင်းမောင်ကန်ဖြင့်နာမည်ကျော်လာမဲ့မောင်ကန်ဟာစပိုင်းမှာတော့အင်မတန်ယူသားကျူးစားသူတစ်ယောက်ဖြစ်ခဲ့ပါတယ်။သူဟာရွှေတိကုံဖျားမှာဖျားပန်းရောင်းရင်ဘဝကိုဖြူစင်စွာဖြတ်တန်းခဲ့ပါတယ်။တနည်းတော့အခါမောင်ကန်တယောက်ရွှေတိကုံဖျားမှာပန်းရောင်းနေရင်ယတိကြီးတစ်ပါးဖျားပေါ်တက်လာတာကိုတွေ့လိုက်ရပါတယ်။အဲဒီနောက်ယတိကြီးကပန်းရောင်းနေတဲ့မောင်ကန်ကိုတွေ့လိုက
ချောက်လာတဲ့ရသေးကြီးကိုမြင်တော့မောင်ကန်ကဆူလိုက်ပါတယ်။ဒီစကားကိုကြားလိုက်တော့ရသေးကြီးရဲ့စိတ်မှာသူ့ဆုံးဖြတ်တာမှန်သွားပြီလို့ထင်လိုက်ပါတယ်။ဒီလိုနဲ့မောင်ကန်ကိုအကူအညီတောင်းတဲ့စကားဆူလိုက်ပါတယ်။လူလေးကိုဘာရက်တဲ့အကူအညီတစ်ခုတောင်းရှင်လို့ပါ။လူလေးကူညီနိုင်မယ်လို့လည်းထင်ပါတယ်။ဘာရက်တဲ့အဲ့ဒီကိစ္စအောင်မြင်ခဲ့ရင်လူလေးလည်းအကျိုးမရဆေးရပါဘူး။ဟုတ်ကဲ့ကျွန်တော်ကူညီနိုင်တဲ့အရာဆိုကူညီပါမယ်။အေးလူကလေးကူညီနိုင်မယ်ဆိုတာဘာရက်တဲ့အသေးချာတိလို့အခုလို့အကူညီတောင်းရတာပါကွယ်အဲ့ဒီနောက်ရသေးကြီးကမောင်ကန့်ကိုရွှေတကွန်ဖျားပေါ်ကနေဂူကြီးတကူရှိအောင်ခေါ်ဆောင်သွားပါတယ်ဂူထဲရောက်တော့မှဘာရက်တဲ့ကမေးလိုက်ပါတယ်လူကလေးရဲ့နာမည်ကဘလို့ခေါ်တော့မောင်ကန့်လို့ခေါ်ပါတယ်ဘာရက်တဲ့ကောင်းပြီမောင်ကန့်လူကလေးအဘပြောတဲ့အတိုင်းတေချာလို့ကွယ်ဘာရည်တဲ့ကပြောပြောဆူဆူနဲ့မောင်ကန့်လက်ထဲကိုစီလုံးနှလုံးနဲ့အင်များတစ်ခုပေးပြီးတေချာကင်ထားလို့ဆိုပါတယ်။အဲ့ဒီနောက်သူ့တားထားတဲ့စီဝိုင်းကိုပြလိုက်ပါတယ်။ကဲဘာရည်တဲ့ကဒီစီးတဲ့ဝင်တာနဲ့မိထလောင်လိုက်တယ်။ဒါပေမဲ့ဘာမှစိတ်မပူနဲ့လူလေးလောက်ရမယ့်အရာကဘာရည်တဲ့ပေးထားတဲ့စီနှလုံးနဲ့အင်များကိုအနှောက်ယှက်တွေပေါ်လာတဲ့အချိန်မှာပထမစီတစ်လုံးနဲ့ပြည့်နောက်တစ်ခုပေါ်လာရင်ဒုတိယစီတစ်လုံးနဲ့ပြည့်နောက်ဆုံးတတိယအချိန်အနှောက်ယှက်ပေါ်လာရင်အင်များနဲ့ပြည့်နားလဲတယ်နော်။ဟုတ်ကဲ့ပါဘာရည်တဲ့နားလဲပါတယ်အေးလူကလေးဘာရက်တိပြောတဲ့အတိုင်းမလုပ်ဘူးဆိုရင်ဘာရက်တိလည်းအသက်ဆုံးရှုံးရပြီးလူလေးလည်းအန္တရာယ်ကင်းမှာမဟုတ်ဘူးဒါကြောင့်ဂရုစိုက်ပါလူလေးတတိပေးစကားဆိုပြီးရသေးကြီးဟာစီဝိုင်းနဲ့ဝင်သွားပါတယ်သူစီဝိုင်းနဲ့ဝင်သွားတာနဲ့တပြိုင်တည်းထဲမိထတောက်ပြီးလောင်ပါတယ်မောင်ကန်နဲ့ရသေးကြီးအတွက်စိုးရင်ပူပန်စွာနဲ့ကြည်နေမိပါတယ်အဲ့ဒီအချိန်မှာပဲဘေးပတ်ဝန်းကျင်မှာမိခိုးလုံးကြီးတွေကြလာပြီးအဲ့ဒီမိခိုးလုံးတွေကနေကြောက်မက်ဖွယ်ရာကောင်းတဲ့တရေတွေထွက်လာပါတယ်။မောင်ကန်လည်းမကြုံဘူးတော့စိတ်ထဲကအလွန်ကြောက်ရွံ့နေမိပါတယ်။သူဒီလိုကြောက်နေတဲ့အချိန်မှာပဲရသေးကြီးကအတန်နဲ့ကြီးနဲ့អော်လိုက်ပါတယ်။မောင်ကန်မင်းပါလုံနေတာလေ။စီလုံးနဲ့ပြစ်လိုက်တော့လေ။ဒီတော့မှမောင်ကန်လည်းတတိဝင်လာပြီးလက်ထဲကစီလုံးနဲ့ပြစ်လိုက်တဲ့အခါတရေတွေပျောက်သွားပါတယ်။အဲ့ဒီနောက်ဘလူးကြီးတွေပေါ်လာပြန်ပါတယ်။မောင်ကန်လည်းဒုတိယစီလုံးနဲ့ပြစ်လိုက်ပြန်ပါတယ်။ခဏကြာမှာတော့ပါလျရတဲ့အဝတ်တွေကိုဝတ်ဆင်ထားတဲ့အမျိုးသမီးတွေရောက်လာပါတယ်အဲ့ဒီအမျိုးသမီးတွေကမောင်ကန့်ကိုမြှူဆွဲကြပြန်ပါတယ်မောင်ကန်လည်းသူတို့ရဲ့မာယာကြော့ကွင်းမှာတတိလွတ်မဲ့ဆဲဆဲမှာရသေးကြီးမှားထားတဲ့စကားကိုတတိရပါတယ်ဟင်ဒါအနှောက်ယှက်အဖြတ်တွေပဲငါစိတ်ပါသွားလို့မဖြစ်ဘူးအဲ့ဒီနောက်မောင်ကန်ကလက်ထဲကအင်ပြားနဲ့ပစ်ပေါက်လိုက်ပါတယ်ဒီတော့မှသူတို့လည်းပျောက်ကွယ်သွားပါတယ်ဒီခါစီဝိုင်းလေးကမိတွေလည်းငြိမ်းသွားပြီးရသေးကြီးထွက်လာပါတော့တယ်ပြီးတော့မောင်ကန့်ကိုသူ့ကျေးဇူးကြောင့်ဘာရည်တိလုံမဲ့ကိစ္စအောင်မြင်သွားပြီလို့ဆိုပါရယ်။ကဲလူကလေးဘာရည်တိလေလောကီကျင့်စဉ်နေအောင်မြင်ပေါက်မြောက်သွားပြီ။လူကလေးဟာအလွန်ကိုရေစွမ်းတတ်တည်ရှိတဲ့သူပဲ။ကဲလူကလေးရဲ့ကျေးဇူးကိုဘာရည်တိဆက်တဲ့အနေနဲ့လူကလေးလိုရာစုတစ်ခုကိုတောင်းပြီးတော့တကယ်ပြောတာနော်ဘာရည်တိတကယ်ပြောတာပါလူကလေး။ကဲလူကလေးလိုရာစုတစ်ခုကိုတောင်းပြီးတော့ဒီတော့မောင်ကန့်တယောက်အိမ်မှာကြံခဲ့တဲ့အမေဖြစ်သူကိုတတိယသွားပါရယ်။ตาเยอเมรุก็อเมริกุตาตะคุสรอตาปั้นย้อมเปลี่ยนเอ็งโกซ้อๆเปลี่ยนแกเนาะ
အမေစကားကိုမောင်ကန်ပြန်လဲကြားရောင်လာပါတယ်။ကဲဘာရည်တိဘာရည်တိကျွန်တော်ကိုလူရစုတောင်းဆိုတော့လဲတောင်းရတော့မှာပေါ့။အိမ်ကအမေကပန်းရောင်းပြီးရင်စောစောပြန်လာဖို့မှားလိုက်တယ်။ကျွန်တော်မြန်မြန်ပြန်နိုင်အောင်ဆွမ်းဆောင်ပေးနိုင်မယ်။တကူတိတ်ထိနဲ့ပြီးတဲ့လှန်ရင်မြန်တစ်ချောင်းလိုချင်တယ်။အဲ့ဒါကိုပေးသနာတော်မူပါရည်တိကြီး။ဒီတော့ဝိဇ္ဇာဖြစ်သွားတဲ့ဘာရည်တိကြီးလဲရှေ့အနာကက်ကိုကြိုမြင်နိုင်တဲ့ညံနဲ့ကြည့်လိုက်ပါတယ်။ငါပေးလိုက်တဲ့တကူသိသိနဲ့ပြည့်တဲ့လှန်ရင်မြန်ကြောင့်ဒီတငယ်ဟာဒုက္ခအကြီးကျယ်ရောက်မှာပါလားဒါပေမဲ့ငါကတိအတိုင်းလှန်ရင်မြန်ကိုမပေးလို့လည်းမဖြစ်ဘူးအင်းလေဘယ်တက်နိုင်မလဲတတော်ဝါတစ်ခုကန်တစ်ခုပဲလေတက်ပေးတက်တာကံမတကာပဲငါပေးလိုက်ရမှာပဲငါပေးလိုက်ရမှာပဲရေသေးကြီးကအတွေးစိတ်ကြောင့်တက်ပြင်းတစ်ချက်ချလိုက်ပါတယ်ကဲကောင်းပြီလူကလေးမောင်ကန်လူကလေးတောင်းဆိုတဲ့အတိုင်းဘာရည်တိကလှန်မြန်ကိုပေးပါမယ်ဒါပေမဲ့လူကလေးဘာရည်တိကိုကတိတစ်ခုတော့ပေးနိုင်ရမယ်အဲ့ဒါမှဘာရည်တိကပေးနိုင်မယ်ဘလို့လဲပါကရီများလဲပါရသေးရေကျွန်တော်ပေးနိုင်ပါတယ်။အိမ်ယရနာ၃ပါးကိုထိပါစော်ကားမိတဲ့အလုပ်တွေကိုမလုပ်ပါဘူးလို့ပါရသေးကိုဂရီပီးစမ်းခွဲ့ဒီတော့မောင်ကန်ကရှိပါတယ်။ပါရသေးရေဒါလေးများဗျာကျွန်တော်မျိုးမောင်ကန်ကဖះမှာပန်းရောက်နေတဲ့ကောင်ပါပြီးတော့အမေဟိုကြီးကိုလည်းတမအာစီဝန်းနဲ့လောက်ကန်ကျွေးမွေးနေသူဆိုတော့ဒါကကျွန်တော်အတွက်မခက်ခဲပါဘူး။စိတ်ချပါပါရသေးရေကျွန်တော်မျိုးယရနာ၃ပါးကိုထိပါစော်ကားမိတဲ့အလုပ်တွေကိုမလုပ်ပါဘူးလို့ပါရသေးကိုဂရီပီးပါတယ်။အင်းတာရုကွယ်ကဲရှေ့ကိုတိုးပြီးဘာရတိရှိမှလက်နှစ်ဖက်ဖြန့်ထားကွယ်ပြောပြောဆူဆူနဲ့ဘာရတိကလက်တစ်ချက်ဝေ့လိုက်ပါတယ်အလင်းရောင်တွေတောက်ပါသွားပြီးမောင်ကန်ရဲ့လက်ထဲမှာလှန်တစ်ချောင်းရှောင်းနေတာကိုတွေ့လိုက်ရပါတယ်ကဲလူလေးဒါကတော့တကူတိတ်ထိနဲ့ပြီးပြည့်စုံတဲ့စကြဝဠာမင်းရဲ့အဆောင်ရောင်ရွှေလန်မြန်ပဲကွယ်ရန်သူအပေါင်းကိုတိုက်ခိုက်နိုင်တယ်လို့ဒီလန်မြန်ကိုစီနင်းပြီးလူကလေးတွားလို့ရကိုလည်းငှက်တကောင်လို့ပြန်တန်းတွားလို့ရတယ်ကျေးဇူးကြီးလာပါတယ်ဘာရတိကြီးအိမ်တခုတော့ထပ်မှရအောင်မယ်ကွယ်ယရနာသုံးပါးကိုထိပါစော်ကားမိတဲ့အလုပ်တွေကိုမလုပ်ပါဘူးလို့ဘာရည်တိကိုပေးထားတဲ့ခရီးကိုတော့တီးပါစေကွယ်အဲ့ဒီလိုပြောပြီးရည်တိကြီးလည်းပျောက်ွယ်သွားပါတယ်ကဲလှံမြန်တော့ငါလက်ထဲရောက်ပြီဘလောက်ဆွမ်းဆွမ်းစမ်းသက်ကြည့်ဦးမှာပဲဟဲ့လှံမြန်ငါကိုကိုတောင်ထိပ်ပေါ်ပူစမ်းမောင်ကန်တယောက်လှံမြန်ကိုစီးပြီးတောင်ထိပ်ပေါ်ရောက်သွားပါတယ်ဟာတဲဟုတ်ပါလားနေရာကြပြီထက်ဆန်းကြည့်ရမယ်ကိုင်းမြေရောက်ကိုရှို့ပြီးအိမ်ကိုပြန်ရမယ်လာလျော့ဟဲ့မောင်ကန်တယောက်လှန်ရင်ပြန်ရတာနဲ့မြောင်းအုံးသီးရတယ်လို့အမျိုးမျိုးစမ်းသပ်နေမိပါတယ်မြေရှို့ပြီးစမ်းကြည့်ပါတယ်ခဏကြာတော့ရင်းမြန်ဆွမ်းနဲ့မိမိရောက်ပြီးထင်းနဲ့မြေပေါ်ကိုတက်လိုက်တော့တရုတ်ပြည်ပြည့်ရှင်ဥတီဘွားရဲ့တမိတော်စော်ကစားနေတဲ့ဥယျာဉ်ထဲကိုရောက်ရှိသွားပါတယ်ဘယင်တမိတော်လည်းမြေရောက်ကရုတ်တရက်ထွက်လာတဲ့မောင်ကန့်ကိုမြင်ပြီးအလံတကြားအော်ဟစ်လိုက်ပါတယ်မြေရောက်ကထွက်လာတဲ့မောင်ကန့်ကိုမြင်တော့ဘယင်တမိတော်ကမေးလိုက်ပါတယ်ဟေးရှင်ကလူလားတရေလားမကြောက်ပါနဲ့နှမတော့မောင်ကြီးကလူသားဆစ်ဆစ်ပါဒါဖြစ်မောင်ကြီးကမြေကြီးရဲ့ဘလို့ထွက်လာတော့ဩဒါဒီလိုပါနှမတော့မောင်ကန်ကဖြစ်ချောင်းကုန်စင်ရှင်းပြလိုက်ပါတယ်ဒီနောက်မှာတော့မောင်ကန်ဟာဘင်းရင်သမီးတော်ကိုမြင်မြင်ချင်းချစ်မိသွားတဲ့အတွက်ချစ်ခွင့်ပန်လိုက်ပါတယ်သူမကလည်းလက်ခံလိုက်တဲ့အတွက်ဘင်းရင်သမီးတော်လေးနဲ့မောင်ကန်တို့ချစ်ကြိုက်သွားကြပါတယ်အတူချုံးပြောရရင်တော့မောင်ကန်ဟာဘင်းရင်သမီးတော်လေးကိုလှန်ရင်ပြန်ပေါ်တင်ခိုးပြေးပြီးပေါင်းသင်းနေထိုင်ခဲ့ပါတယ်ဒီတရင်ကိုဘယင်ကြီးကြတော့အတော်စိတ်ဆူသွားပါတယ်။ဒါကြောင့်မောင်ကန်ကိုရှောက်ဖွေဖမ်းဆီးလိုက်ပါတယ်။ဒီအခါတမီးတော်ကမိမိမှာမောင်ကန်နဲ့ရှားတဲ့ကိုဝင်ရှိနေပြီဖြစ်တဲ့အကြောင်းခမဲတော်ကိုငိုယူပြီးရှောက်ထားလိုက်ပါတယ်။ကဲမောင်မင်းမှန်လားပါဖေ။မောင်မင်းငါဤတမီးတော်ကိုအမှန်တကယ်ချစ်မြတ်လို့တလား။မှန်လားပါဖေ။နှမတော်လေးကိုဗရမားရွှေကျုပ်ထဲမှာထည့်ပြီးအာဂရင်းနဲ့ငုံထားမတဲ့အီကန်စစ်စစ်ချစ်မြတ်လို့လာပါသည်ဖေ။ကဲဒါဖြစ်ရင်ငါကိုယ်တော်မြတ်အမိန်တော်ချမှတ်မယ်ကွ။မှန်ပါဖေ။မောင်မင်းဟာငါဤသမီးတော်ကိုအမှန်တကယ်မေတ္တာတတ်ဝင်ရုံမှန်ရင်မောင်မင်းတို့တိုင်းပြည်မှာပူဇော်ထားရှိတဲ့ရွှေတဂုံဖျားဌာပနာတိုက်ထဲကယတနာတွေကိုတွားရောက်ခူးယူပြီးငါ့ကိုဆက်တာစေ။ဤသို့ဆက်တာနိုင်ခဲ့ရင်ငါကိုယ်တိုင်မောင်မင်းနဲ့သမီးတော်ကိုလက်ထက်ထင်းများပေးမယ်ကွ။သို့မဟုတ်ရင်တော့မောင်မင်းကိုရာဇဝတ်သားအနေနဲ့တတ်မှတ်ပြီးသမီးတော်နဲ့မြီးတော်ကိုဒီသက်သက်မတွေ့ရတော့ဘူးမှတ်ပြီးတော့ဒီစကားကိုဘယင်သမီးတော်ကြားတော့ခမဲတော်ကသူတို့နှစ်ယောက်ကိုလက်မဆက်စေချင်လို့ဖျားဌာပနာတွေယူခိုင်းတာဖြစ်ကြောင်းဒါကြောင့်ဖျားဌာပနာကိုမပြစ်မှားကောင်းဆိုပြီးမောင်ကန့်ကိုပြောပါတယ်။အင်းနှမတော်လေးသတိပေးတာလည်းမှန်ပါတယ်။ဒါပေမဲ့မောင်တော်နှမတော်လေးနဲ့မခွဲနိုင်ဘူး။ပြီးတော့မောင်တော်ရှင်သွေးလေးနဲ့လည်းမဝေးနိုင်ဘူး။ဒါကြောင့်မောင်တော်ငရဲကြီးကမှကြည့်ရောမင်းတရားကြီးမိတ်မှားတော်မူတဲ့အတိုင်းဒီရေးကိုဆောင်ရွက်ရမှာပဲနှမတော်။
အဲ့ဒီနောက်မောင်ကန်တယောက်လှမ်းရင်းမြန်ကိုစီးပြီးထွက်လာခဲ့ရတယ်။မတွေ့ရကြာပြီဖြစ်တဲ့မိခင်ထံကိုမောင်ကန်တယောက်အရှင်သွားလိုက်ပါတယ်။ယခင်ကသူတို့နေထိုင်ခဲ့တဲ့တဲအိမ်လေးကိုရောက်တော့မိခင်ကြီးဟာတားဖြစ်သူပြန်မလာတဲ့အတွက်လွမ်းနာကြကတည်ဆုံးတာကြာနေပြီဆိုတာသိလိုက်ရပါတယ်။အမေဆုံးပြီအမေဆုံးပြီအမေဆုံးတာငါကြောင့်ငါဟာအမေဦးကြီးတယောက်ကိုဒီအတိုင်းပစ်ထားခဲ့တယ်ငါတော်တော်မိုက်ပါဘောလားဟမ်မောင်ကန်မင်းတော်တော်မိုက်တဲ့ကောင်းပါလားမောင်ကန်တယောက်မိမိကြောင့်မိခင်ကြီးတေးဆုံးသွားတာကိုတွေ့ပြီးသူ့ကိုယ်သူစိတ်နာသွားပါတယ်အဲ့ဒီနောက်တရုတ်ပြည်မှာကြံရစ်ခဲ့တဲ့ဇနီးနဲ့ရှင်သွေးလေးရဲ့မျက်နှာကိုပြန်လည်မြင်အောင်လာပါတယ်อืมငါဘဝမှာငါတိတ်ချရတဲ့အမေကိုတော့ဆုံးရှုံးလိုက်ရပြီတရုတ်ပြည်မှာကြံခဲ့တဲ့ငါဇနီးနဲ့သားလေးကိုတော့ငါထက်ပြီးဆုံးရှုံးမခံနိုင်ဘူးဒီတော့ငါတရုတ်ပြည်ရှင်ဥတီဘွားကိုပေးထားတဲ့ကတိကိုတည်အောင်လုပ်ရမယ်။ဟုတ်တယ်လုပ်ရမယ်။အဲ့ဒီနောက်ငမိုက်သားမောင်ကန်ဟာရွှေတကုံဖျားကိုရောက်လာပြီးမြေရှိုးလိုက်တော့ဌာပနာတိုက်ကိုရောက်ရှိသွားပါတယ်။ဌာပနာတိုက်အတွင်းတကြားမင်းဖန်ဆင်းထားတဲ့ဓာတ်ဆက်ရေဆက်မီးဆက်လှန်ဆက်တွေကိုလှန်ရင်များအစွမ်းနဲ့ကျော်လွှားနိုင်ခဲ့ပါတယ်။နောက်ဆုံးဌာပနာအတွင်းစံတော်မြတ်တွေနဲ့အတူယတနာပစ္စည်းတွေကိုတွေ့လိုက်ရပါတယ်။အလိုမျက်စိကျင်းတူမတက်ရောင်တစ်ဖက်ဖက်လက်နေတဲ့ယတနာပစ္စည်းတွေပါလား။ဒါတွေကိုယူပြီးပြည့်ရှင်ဥတီဘွားကိုဆက်တာပြီးတာနဲ့ငါနဲ့ငါဇနီးသားမရတော့တသက်လုံးရွှေလက်တွဲလို့ရတော့မယ်။ကဲကြားရကွာယတနာပစ္စည်းတွေကိုတွားယူလိုက်မယ်။ဌာပနာထားတဲ့ယတနာတွေကိုယူဖို့ခြေလှမ်းလိုက်တယ်။ဟမ်ငါခြေထောက်တွေလှမ်းလို့မရတော့ပါလား။ခြေထောက်အုပ်ကိုငုတ်ကြည့်လိုက်တော့ခြေထောက်တွေကကြောက်ဖြစ်နေတာကိုတွေ့လိုက်ရတယ်။ဟင်ဘလို့ဖြစ်တာလဲ။ငါခြေထောက်တွေကြောက်ရွံ့ဖြစ်သွားပြီ။ကြောက်ရွံ့ဖြစ်သွားပြီ။ဟောဟောအဖြစ်ဖြစ်နေ။ခြေမျက်စိကနေဒူကောင်းအထိကြောက်သားတွေဖြစ်သွားပြီ။လှုပ်လို့မရတော့ဘူး။လှုပ်လို့မရတော့ဘူး။အမလီကယ်ကြပါအောင်။မောင်ကန်တယောက်သူ့မှားသွားပြီဆိုတာသိလိုက်ရတဲ့အချိန်မှာအတော်နောက်ကျသွားပါတယ်။တဖြည်းဖြည်းနဲ့သူ့ခါရင်ထိကြောက်ရွံ့ဖြစ်သွားပါတယ်။အိမ်မိုက်မဲလိုက်တဲ့လူလေးရဲ့အတန်ကြားရကိုကြည့်လိုက်တော့ဘာရသိကြီးကိုတွေ့လိုက်ရတယ်။မောင်ကန်အားတက်သွားတယ်။ဟာဘာရသေးကြီးပါလားဘာရသေးကြီးကျွန်တော်မျိုးကိုကယ်ပါအောင်ကျွန်တော်မျိုးတကူလုံးကြောက်ရွံ့ဖြစ်ပြီးတေပွဲဝင်ရတော့မယ်ကယ်ပါအောင်ဘာရသေးကြီးအင်းခုခါမှတော့လွန်သွားပြီလူကလေးဘာရသေးလူကလေးကိုမကယ်နိုင်တော့ဘူးကွဒီလိုဖြစ်မှာကိုကြုံမြင်လို့ဘာရသေးကလူကလေးစီကယတနာမျက်သုံးပါးကိုမပြစ်မှားဖို့ဂတိတောင်းခဲ့တယ်လူကလေးကဘာရသေးဂတိကိုဖောက်ဖြတ်တော့ကိုကျိုးနေရပြီပေါ့ကွခွင့်လွတ်ပါဘာရသေးကျွန်တော်မျိုးကိုခွင့်လွတ်ပါကျွန်တော်မျိုးကိုကယ်တင်ပါဘာရသေးကဲလူကလေးလူကလေးရဲ့နောက်ဆုံးအချိန်မှာဘာရသေးကူညီနိုင်တာတစ်ခုပဲရှိတယ်အဲ့ဒါကတော့တရဏဂုံစောင့်တည်ဖို့ပဲလူကလေးအနေနဲ့လူကလေးအပြစ်တွေအတွက်မြတ်စွာဘုရားရှင်မှာတောင်းပန်ပြီးနောက်ဆုံးထွက်သက်မှာနှလုံးသွင်းကောင်းမှုသာကြိုးစားလိုက်တော့ကွယ်နောက်ဆုံးမှာတော့ဘုရားပစ္စည်းကိုပြင်မမိတာကြောင့်နောင်ဒရနေတဲ့မောင်ကန်တယောက်ကြောက်ရွံ့ဖြစ်သွားပါတယ်အိမ်တပ်ပေတတ်တာကံမတကာပဲလူကလေးလူကလေးရဲ့ကြောက်ရွံ့တူကတော့ဟောဒီရွှေတဂုံဘုရားရဲ့ဌာပနာတိုက်ထဲမှာရွှေတဂုံဘုရားကြီးတည်ရှိနေသည့်ဌာပနာဖောက်မဲ့သူတွေအတွက်စံပြနမူနာအနေနဲ့တည်ရှိနေမှာပါကွယ်ဟုတ်ကဲ့ပါဓမ္မမိတ်ဆွေများခင်ဗျာရွှေတဂုံဖရာမြေအောင်လှန်ကိုယ်တွေကမောင်ကန်ကြောက်ရွံ့ကတော့ယနေ့ထက်တိုင်ရှိနေပါတယ်လောကီတန်ရုံးစင်တွေကြောင့်မကြံကောင်းမစီရာတွေကိုကြံစီလုတ်ကင်ပြီးတဲ့မောင်ကန်ရဲ့တမိုင်းကတော့ရွှေတဂုံဖရာတမိုင်းမှာဒဏ္ဍာရီလိုလိုပါဇက်ရာဇဝင်တစ်ခုအဖြစ်နဲ့ကြံရှိနေဆဲဖြစ်ပါကြောင်းတင်ဆက်လိုက်ရပါတယ်